ဲ့အခုဆိုလို့ရှိရင်15မိနစ်လောက်လမ်းလျှောက်ပြီးရဲ့အခါမှာတော့စင်ဒီယာတို့ဒီအိုင်လန်နိုင်ငံအနောက်ဘက်အစွန်းဆုံးမှာရှိရဲ့ဒီနမကြီးဒေါင်ဘက်ထရီဟက်ဆိုတဲ့နေရာကိုရောက်လာပါပြီ လာလို့တကယ်အားလုံးလာလို့ရှိရင်လေဒီကောင်တီမေယိုကဒူလော့ဗယ်လီကိုလုံးဝလုံးဝလာခဲ့ကြနော်ဘောနီမှာဒီနေရာတော့စင်ဒီယာတို့ဒီ5ပေါ့နော်ကျွန်တော်မသွားခင်နေရာအိတ်ခဲတဲ့ DPNB လေးမှာမနက်စာစားပြီးအထုတ်တွေပါတိတ်နေရDPNB လေးကစင်ဒီယာရို booking.com ကနေပဲရှာတွေ့ခဲ့ရတညကို85ယူရိုပဲပေးရတယ် Continental breakfast လည်းပါတယ်အစိုးလို့ခေါ်ရမယ်ချက်ထားတဲ့ breakfast ဆိုတော့ပိုကောင်းတာပေါ့နော်ဒါပေမဲ့ဒီမှာ Continental breakfast လေးကျွေးရင်တော့စင်ဒီယာတော်တော်ကျေစုတင်နေရပြီအရှိရနေကြည့်လိုက်လို့ရှင်လေ view လေးကတော်လှရယ်စိတ်ထဲမှာတော့ကလောလိုမျိုးလေးဒီဂုံးပေါ်မှာတင်ထားတဲ့ BMB လေးလိုမျိုးပဲအရှိကိုတောင်းကိုလှမ်းမြင်နေရတယ်နောက်ပြီးတော့စိမ့်စီဆူဆူနဲ့အပင်လေးလည်းရှိရယ်နေရာဒီဆိုပိုတော့လှအောင်ပါဒီနေ့ကတော့အရင်တော့မိုးမအုပ်နေဘူးနေလေးပါလေးထွက်ရင်တော့အတော်ကောင်းမယ်အရှိမှလည်းသူကပါကင်လည်းရှိရယ်အဲ့တော့ကားရီပါရီခေါ်ပါလာရယ်ဆိုလို့ရှိရင်လည်းအဆင်ပြေပါပေါ့နော်ဒါပေမဲ့ကောင်းမပါရင်လည်းဒီလိုမျိုး BMB တွေကလာဖို့တော်တော်အဆင်မပြေဘူးဘာလို့လဲဆိုတော့လာရတာဟိုကုန်းနေရာလဲတက်လိုက်ဆင်းလိုက်နဲ့လာတာဆိုတော့လေဒီနေ့ကဒါ County Mayo ထဲမှာအဲ့တော့ County Mayo ထဲကလှတဲ့နေရာလေးတွေကိုသွားမှာဖြစ်ပါတယ်အဲ့တော့လက်ခဲကြပါမောင်မီရဲ့အချိန်မှာတော့စင်ဒီယာတို့ဒီ down battery head ရဲ့ car parking နေရာကိုရောက်လာတယ်။ဒီမှာ entry fee ဆက်ပေးကြမလို့ full free parking လည်းရှိရယ်။အဲ့တချက်ကတော်တော်လေးကောင်းတယ်။ဒီမှာတော့သူတို့က down battery head ဆိုတဲ့ sign board နဲ့အတူအထဲကိုလမ်းလျှောက်ရတဲ့ tray လေးလုပ်ထားပေးရယ်။အဲ့ tray တစ်လျှောက်နိုင်ဘယ်လောက်တော့လမ်းလျှောက်ရတယ်လို့ပြောရယ်။ဒီရှင်းမှာလမ်းကြည့်မယ်ဆိုလို့ရှိရင်တော့ဒီ North Atlantic Ocean ကိုလမ်းမြင်ရတယ်။တကယ်တော့ဒီနေရာက Ireland နိုင်ငံရဲ့ဟိုးနောက်ပတ်အဆုံးပိုင်းမှာရှိရပါတော့။အဲ့ဟိုးဘက်မှာလမ်းကြည့်လိုက်လို့ရှိရင် America တိုက်ရဲ့ Canada ကိုပဲလမ်းမြင်ရတော့တာလို့ပြောကြ။အဲ့တော့ဒီ down battery head ရဲ့ဟိုးအဆုံးပိုင်းကိုစင်ညာနဲ့လက်ခဲကြပါကဲအခုဆိုလို့ရှိရင်15မိနစ်လောက်လမ်းလျှောက်ပြီးရဲ့အခါမှာတော့စင်ဒီယာတို့ဒီအိုင်လန်နိုင်ငံအနောက်ဘက်အစွန်းဆုံးမှာရှိရဲ့ဒီနမကြီးဒေါင်ဘက်ထရီဟက်ဆိုတဲ့နေရာကိုရောက်လာပါပြီအချမ်းမှာမြင်နေရတဲ့ဒီကြောက်တိုင်ကတကယ်တမ်းဆိုလို့ရှိရင်ဒီဘက် mainland နဲ့ဆက်နေတဲ့ကြောက်တိုင်ရဲ့အဲ့ဒီကြောက်တိုင်ကိုသူတို့က Dun Bristol လို့ခေါ်တယ်။ Irish ဘာသာအရဆိုလို့ရှိရင်တော့ Dun ဆိုတာ fort Bristol ဆိုတာ broken အဲ့တော့ပြောရမယ်ဆိုလို့ရှိရင် broken fort လို့တဘောရရပေါ့နော်ဒီနေ့ကတကယ်ထူးဆန်းတယ်ဘာလို့လဲဆိုတော့သူတို့ရဲ့ယုံတန်းစကားအရကြတော့ဟိုးရင်တော့ကဒီ Saint Patrick ဆိုတဲ့လူတယောက်ရှိရဲ့အဲ့လူကတဲ့သူတို့ရဲ့ local chief ကိုသူက Christian ဘာသာပြောင်းဖို့စူးစမ်းမရတဲ့အတွက်တဲ့ရန်စိတ်တူပြီးတော့ဒီနေရာကိုသူ့ရဲ့ပစ္စည်းတွေနဲ့တူဖြိုချလိုက်တယ်တကယ်တမ်းအရင်တော့ဒီဘက်ကမိန်းလန်းနဲ့ဆက်နေရပေါ့နော်အဖြိုချလိုက်ပြီးတော့တဲ့အဲ့ဒီလူကြီးကိုအဲ့ဒီကြောက်တိုင်ပေါ်မှာအစာအငတ်ခံပြီးတော့အသေးခံလိုက်တယ်လို့ပြောတယ်ဒါကတော့နည်းနည်းက
ကျောက်စီရကောင်းတာပေါ့နော်အဲ့ဒါထက်စားလို့ရှင်ပူပြီးဖြစ်နိုင်ခြေရှိတာကြတော့ဟိုးရင်တော့က1300ဝန်းကျင်လောက်ကမုံတိုင်းအကြီးကျယ်တိုက်တယ်ပြောမုံတိုင်းကြောက်ဒီကြောက်တိုင်းနဲ့ main lane နဲ့ကပြိုကျပြီးတော့ဟိုဘက်မှာပဲသူကသူကြောက်တိုင်းနေဖြစ်နေဆက်ပြီးရှိခဲ့တာပေါ့နော်အရင်တော့ကအဲ့ပုံမှာ family အောင်ကျန်ခဲ့တယ်ပြောတယ်အဲ့ family တွေကိုဆိုလို့ရှိရင်အောက်ကနေပြီးတော့အသင်းမောနဲ့ပြန်ပြီးတော့ကယ်ဆယ်လိုက်ရတယ်လို့ပြောတယ်အဲ့တော့ထူးဆန်းတဲ့ကြောက်တိုင်းလို့ပြောရမှာနော်အမြင်ကတော့မီတာ100လောက်တော့ရှိမယ်။နောက်ပြီးတော့တပတ်နဲ့ဆိုရင်တော့မီတာ80လောက်တော့ဝေးမယ်။ဒီအောက်ကဟာကြီးကကြောက်တုံးလည်းမဟုတ်ဘူး။ဒါပေမဲ့မျက်စိတော့ရှိရယ်။နင်းလိုက်လို့ရှိရင်တော့အကြီးအကြီးနဲ့ဘာလဲတော့မသိဘူး။ဒါပေမဲ့နင်းရတာတော့နင်းလို့ကောင်းတယ်။ဒီနေရာကဒီဥရောပတိုက်ရဲ့အစွန်ဆုံးနေရာလို့သူတို့ကပြောကြတယ်။အိုင်ယာလန်နိုင်ငံရဲ့အနောက်ဘက်အစွန်ဆုံးပိုင်းဖြစ်တဲ့ပြင်ဥရောပတိုက်လုံးရဲ့ပါအစွန်ဆုံးပိုင်းဟိုးဘက်မှာဆိုလို့ရှိရင်အမေရိကတိုက်ပဲရှိရောအမေရိကတိုက်ထဲကကနေဒါရဲ့ coast line ပဲရှိရတယ်ပြောရပါတော့ကွာတော့စင်ဒီယာတို့ဒီ drone လေးလက်လွှတ်ပြီးပြီနောက်ပြီးတော့ရှုခင်းနေရာလည်းတော်တော်လှရဲအပေါ်ကနေတော်တော်လေးလည်းလှရဲအဲ့တော့နောက်တနေရာသွားဖို့အတွက်ပစ္စည်းတွေပြန်သိမ်းနေရပါဘောနော်အဲ့မှာလည်း drone shot တွေကတော်တော်ကြီးမိုက်တယ်လို့ပြောရဲအဲ့တော့အဲ့မှာပြန်ဆုံကြမယ်ကားလေးနဲ့သွားရဲဆိုလို့ဘေးမှာအဲ့လိုအငိမ့်သားကောင်းမမောက်အလိုက်လိုက်ပြီးတော့စီးရတယ်လို့မထင်ကြနဲ့တော့ဘယ်လိုမျိုးမဘုတ်ကျွေးပါအိုးဆိုလဲ Pringles ဆောင်မှာမှုန်လေးတွေကရှာရဲ့ပြောင်းမြောင်ရောက်သွားရင်မကြိုက်ဘူးအဲ့တော့စနေရမှာပြောင်းမြန်ပြောင်းရတယ်ကျွေးရလေးရဲ့နောက်ပြီးတော့ almond sauce ဆိုလို့ရှိရင်လဲအေးဆိုလို့ရှိရင်လဲအဲကမ်းပါအောင်ပေါ့နော်အဲ့ဆိုကမ်းပေးရတယ်ပြီးလို့ရှိရင်ဒီအပေါက်ရှိရမလားအပေါက်ကိုသူကအဲ့လိုလှဲ့မအောင်လှဲ့မအောင်တော့အဲ့လိုမျိုးသူကင်လိုက်တဲ့အချိန်မှာသူပါဇက်နဲ့အဲ့လိုမျိုးကွတ်တီဖြစ်အောင်ကလည်းပေးရသေးတယ်ပြီးတော့ဟိုအိမ်မငိုက်အောင်ကလည်းဘေးမှာဟိုတခြင်းတွေကလည်းလိုက်ဆိုပေးရတယ်ပေါ့နော်အခုကတော့တခြင်းတိုးတာအတခြင်းကလည်းအော်ဆိုပေးရတယ်ပြီးတခြင်းမကြိုက်ရင်ကလည်းပြောင်းပေးရအော်တူတူလည်းတစ်ခါသေးတော့ပြောင်းနေတာတချင်ရလဲလိုက်အော်ဆိုပေးရပေါ့နော်အာပြီးတော့ဟိုမှာအော်ပြီးရှူကင်းလာလို့ရှိရင်ကလည်းတစ်ချက်တစ်ချက်ရိုက်ရသေးတယ်ဟိုမှာဗီဒီယိုရိုက်ဒေါင်းလိုက်ရိုက်ရတယ်လျှာလိုက်ရိုက်ရတယ်အဲ့လိုမျိုးအစုံစုံလို့ရတာအော်ကိုကသူကမောင်းနေရယ်ဆိုတော့လည်းဘေးကနေအိတ်ရပါအောင်အိတ်ပြပေမဲ့လည်းအဲ့လိုလမ်းလေးကြည့်ပေးရသေးတယ်ဒီလားအဲ့လိုမျိုးအော်ကြည့်ပါအောင်ဘယ်ကွေလားညာကွေလားတစ်ခါလေး Google ကအဲ့လိုမျိုးစေးထိုးပြီးတော့ဘယ်ကွေရမှာမအော်တာတော့ဘာလို့ဆိုကိုကမောင်းမကြည့်ထားပဲလို့ရှိရင်လည်းစူကန်ရသေးတယ်အဲ့ဒါအဲ့လိုမျိုးစူရယ်မြုံကြနေစင်ရတို့အခု bridges of frost နေရာကိုရောက်လာပြီမတရားအေးနေလို့လိုမျိုးချမ်းတုံနေရတာကလည်းစင်ရတို့ဒစီပဲရှိရဲဒီနေရာကိုလူတွေလိုမျိုးအေးရတဲ့နေရာဒီမှာမလာရလဲမပြောနေရောတကယ်ကိုကားဒစီလူနေရောက်တော့ပဲရှိရဲဒီနေရာကနေလှမ်းကြည့်ရလို့ရှိရင် Atlantic သမုဒ္ဒရာကြီးကိုလှမ်းမြင်ရတယ်ကြောက်ဆောင်ရေးတွေကလည်းအများကြီးပဲနောက်က trail လေးအတိုင်းလမ်းလျှောက်ပြီးတော့ဝင်ပြီးတော့ bridges of frost ကိုသွားရှာရမှာပေါ့နော်ပါကင်လောက်ကနေပြီးတော့တော်တော်ရှားခတ်တယ် Google Map မှာလည်းဒါရိုက် Bridges of Rose ဆိုရိုက်ချလိုက်လို့ရှင်မထွက်လာဘူးအဲ့တော့စင်ဒီယာတို့ coordinate တစ်ခု online ကနေရအောင်ရှားလိုက်ရတယ်အဲ့ဒီ coordinate လေးကိုထည့်လိုက်တော့မှဒီနေရာလေးကိုသူက walking trail အတိုင်းရှောက်နေတယ်ရောက်လာတာပေါ့နော်မစိုးတာလူတွေတောင်မှမရှိဘူးတကယ်ကိုခွေးတောင်ကြောင်တမီတောင်မရှိရတဲ့အတွက်အရန်လဲလေထန်ညော့ကြောက်စရာကောင်းတယ်ရောက်လာတဲ့အချိန်မှာတော့ဒီအခုံးကြီးကတကယ်ကိုပဲတရားကြီးပုံစံဖြစ်နေတာ။တော့တော့အဲ့ဒီသမုဒ္ဒရာကြီးတွေရတဲ့အဲ့လိုမျိုးဟိုးနှစ်ထောင်ချီကလေးကနေတိုက်ဆိုင်တိုက်ဆိုင်နဲ့ဒီကြောက်တုံးကြီးတွေကနေပြီးတော့တရားကြီးပုံစံဖြစ်သွား။အရင်တော့3ခုရှိရတဲ့ကျန်တဲ့2ခုကကြတော့သမုဒ္ဒရာကြီးလှိုင်းဆိုင်နေတဲ့အောက်ကိုပြိုကျသွားကြီးရဲ့အဲ့ဒါကိုဖိနေတော်တော်လန့်သွား။ဟိုနားရီထီအောင်မသွားရဲဟိုကြောက်တယ်သူတို့ကလည်းဆိုင်းဘုတ်တွေတတ်ထားဟိုဒီနေရာကတော့ cliff တွေကအရင် dangerous ဖြစ်တယ်ပြီးတော့အစွန်တွေအထိမသွားနဲ့ပေါ့နော်
ဒီထန်တဲ့နေ့ဆိုပို့ပြီးတော့ကြောက်စရာကောင်းတယ်အထူးသဖြင့်ဒီနေ့လိုမျိုးပေါ့နော်အခုကတော့စင်ရမမောင်းခင်လေး drone နဲ့ကားမောင်းတာအပေါ်ကနေလှမ်းရိုက်မှာပေါ့နော်အဲ့တော့သူကမေးရယ် drone မောင်းမလားကားမောင်းမလားဆိုတော့အင်း drone တော့မောင်းတယ်ကားတော့မောင်းတယ်ဆိုတော့ကားပဲမောင်းရတော့မယ်စင်ရအခုဒူးလောဘယ်လီစင်ရကိုရောက်လာပြီဒီနေရာကလေစင်ရရဲ့အာရလန်ကတော့ရောက်ဖို့တည်းများရဲ့အကြိုက်ဆုံးအကြိုက်ဆုံးအကြိုက်ဆုံးနေရာဖြစ်သွားပြီဘာလို့လဲဆိုတော့ရှူကအရန်လာပဲကြည့်ပါဦးရေကန်ရဲ့နောက်ပြီးတော့တောင်နေရဲ့နဲ့လေတောင်နေရလေလုံးဝအဲ့လိုဘေးမှာဘယ်ရောညာရောမှာအဲ့လိုရှက်ပြီးရှိနေတဲ့ဒီလမ်းလေးရလိုလေးဖောက်ပြီးဘောကဟွာလုံးဝအရန်ရန်လာလို့တကယ်အာရလန်လာလို့ရှိရင်လေဒီကောင်တီမေယိုကဒူးလောဘယ်လီကိုလုံးဝလုံးဝလာခဲ့ကြနော်ရန်လာရဲ့ဒူလောဗယ်လီလေးမှာအရန်လာရတဲ့ဒီသူ့ရဲ့စင်မသောစာကောင်းတဲ့ဒီသူ့ရဲ့ story လေးတစ်ခုရှိရယ်။ဘာလဲဆိုတော့ဟိုးလွန်ခဲ့တဲ့1849တုန်းကအိုင်လန်နိုင်ငံမှာတသနိုင်ငံလုံးလောကငတ်မှုခေါင်းပါနေတဲ့ကာလာကြီးပေါ့နော်။အဲ့ကာလာကြီးတည်းမှာဒီဒူလောဗယ်လီမှာရှိတဲ့လူတွေကလည်းအတူတူပဲအရန်ကိုပဲသူတို့ငတ်မှုခေါင်းပါနေကြ။ဘာလို့လဲဆိုတော့အဲ့တုန်းကသူတို့ရဲ့အာလူးဆိုင်ခင်းတွေကပျက်စီးသွားတဲ့အတွက်အဲကြောင့်သူတို့ပို့ပြီးတော့ငတ်သွားတယ်လို့ပြောရယ်။အဲ့ရမှာမှဒီသူတို့ရဲ့အစိုးရကိုသူတို့ကအစားအစာသွားတောင်းကြရယ်။ဒါပေမဲ့အစိုးရကလည်းလူရမကူညီနိုင်ဘူး။အဲ့တော့ဒီဒူလောဗယ်လီထဲမှာရှိတဲ့လူတွေကဟိုးစေမှန်ကြော်တော့ဝေးရမျိုးတစ်မျိုးသူတို့လာခဲ့ရမယ်လို့သူတို့ကပြောရယ်။အဲ့ကိုသွားပြီးရောတဲ့သူတို့ကဒီငတ်မှုနေရတကယ်အစ်စ်ပါဆိုတော့သူတို့ကတက်တည်သွားပြရမယ်ဆိုလို့သူတို့ကဒီအေးလေးအေးရဲ့အဲ့လိုမျိုးမတ်လလိုကာလာကြီးမှာဒီ12မိုင်ဝေးရခီးကိုလူတွေအားလုံးကစူးစမ်းပြီးတန်းရှောက်ပြီးသွားကြတာပေါ့နော်။တာမန်လူဆိုလို့ရှိရင်တော့12မိုင်ခီးလောက်ကအေးဆေးပဲနေမှာဒါပေမဲ့သူတို့ကဟိုငတ်နေရကြာပြီးဆိုတော့တချို့ကလည်းလမ်းမတွေမသေးွားကြ။တချို့ကလည်းအဲ့ကိုရောက်သွား။ရောက်သွားပြန်မဲ့လည်းသူတို့ကကူညီခြင်းမခံလိုက်ရဘူး။အဲ့တော့တချို့ကလည်းပြန်လာကြ။ပြန်လာတဲ့လမ်းမှာလည်းဆက်ပြီးတော့တေးကြရဲ့ဒီဒူလောဗယ်လီထဲမှာတေးွားတဲ့အလောင်းနေနဲ့အများကြီးပဲပေါ့နော်။သူတို့နံမတိကြတော့မသိနိုင်ဘူးကလူ600လောက်တော့ရှိမယ်လို့ပြောရဲ။အဲ့မဲ့အမှပဲသူတို့မြုပ်လိုက်ကြ။အဲ့တော့ကြောင့်ဒီနားလေးမှာဒီတေဝါတဲ့လူတွေအတွက်အမှတ်တရကြောက်တိုင်လေးတော့လှုပ်ထားပေးရဲ့ကြောက်တိုင်အောက်မှာလည်းဂန္ဒီရဲ့စောင်းပုတ်လေးကိုလည်းရေးထားပေးရဲ့ဒါကတော့အရန်လာနဲ့အတူသူတို့ရဲ့ story လေးပေါ့နော်ကဲအခုဆိုလို့ရှိရင်စင်ကြာတို့ရဲ့ Island Road Trip လေးကအဆုံးသတ်နာရောက်လာပြီဖြစ်ပါတယ်။အရန်လာတဲ့ဒူးလောဗယ်လီနဲ့အတူတခြားအရန်လာတဲ့နေရာတွေကိုသွားခဲ့တာဖြစ်တဲ့အတွက်ဒီ Road Trip လေးကိုစင်ကြာတို့တော်တော်လေးသဘောကျမိပါတယ်။နောက်ထပ်နေရာအစ်စ်တွေကိုလည်းစင်ကြာတို့ Vlog တွေနဲ့ထပ်ပြီးတော့လိုလောက်မှာဖြစ်လို့စင်ကြာတို့ရဲ့ Channel လေးကို Like and Subscribe လုပ်ပေးပါအောင်ရှင်။ကြည့်ရှုပြရလူတိုင်းကိုကျေးဇူးများကြီးတင်ပါတယ်။ခေတ္တနေပြီးတော့15မိနစ်လောက်ဆက်ပြီးတော့စိတ်ဆက်မောင်းလိုက်တာဒီ Sean Vase ဆိုတဲ့ဒီ beach ကိုရောက်လာတယ်ဒီ beach ကရေအရန်စိမ့်ပြပြီးတော့ရေအရန်ကူးလို့ကောင်းတဲ့ beach လို့ပြောကြတယ်